ကတိနေ့ကျန်းသူမင်္ဂလာဖြာဖြာပြည့်စုံတဲ့မင်္ဂလာညချမ်းမှာခုနှစ်ရက်သားမီအားလုံးတို့အတွက်အမှန်တကယ်အကျိုးထူးအကျိုးများရှိမဲ့ယရိယာလက်ဆောင်လေးဖြစ်တဲ့ယရနာဘုံကြီးဆိုင်တဲ့ယရိယာနီးလေးကိုပြောပြခြင်းပါတယ်လို့နော်ဘလို့ပဲကာယောဂါတွေကြုံကြုံဘလို့ပဲဒုက္ခတွေကြုံကြုံရှေ့ဆရာကြီးရဲ့ရှေ့သူများတွေစီရင်သွားတဲ့နီးပရိနီးနေပဲဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်နဲ့စီရင်ပြီးသားတွေဖြစ်နေတာပဲဒါပေမဲ့တချို့ကဒါလေးကိုသဘောမပေါက်တဲ့အခါနော်သဘောမပေါက်တဲ့အခါဒါမှမဟုတ်ဒါလေးကိုသတိမမှုမိလိုက်တဲ့အခါကြတော့နော်သတိမမှုမိတာလေးရှိတော့ကျွန်တော်တည်တည်ချာချာကြက်ရနာနာလေးလုံလိုက်ရင်အလွန်အဆင်ပြေသွားမယ်ပေါ့နော်ဒါကြောင့်မလို့ဒီနေ့ညတော့ကျွန်တော်မိတ်ဆွေများအားလုံးယရနာရှိရာယရနာလာတဲ့ယရနာဘုံကြီးဆိုင်တဲ့ဥတုအလူယရရာလေးအကြောင်းဒီနေ့ညစကားလက်ဆောင်ပါခြင်းပါတယ်လို့နော်စကားလက်ဆောင်ပါခြင်းပါတယ်အားလုံးလည်းယရနာဘုံကြီးဆိုင်ပြီးတော့ယရနာရှိရာယရနာလာကြရင်ကြီးပွားချမ်းသာတို့တက်ကြပါစီလို့လည်းဆန္ဒပြုပြီးဒီယရိယာကိုလက်ဆောင်ပါလိုက်တာဖြစ်ပါတယ်လို့เนาะအခုပြောပြမယ့်ယရိယာကမိသူမဆိုမိသည့်နေသားသမီးမဆိုဆောင်ရွက်လို့ရတဲ့မိသည့်နေသားသမီးမဆိုပူဇော်လို့ရတဲ့မိသည့်နေသားသမီးမဆိုပူဇော်ရင်းနဲ့အကျိုးထူးသွားနိုင်တဲ့တကယ်ကိုလက်တွေအကျိုးထူးစေတဲ့ယရိယာပဲဘလို့အချိန်မျိုးတွေမှာဆောင်ရွက်တင်နေဆိုတော့ကိုကနာမည်မထင်ပေါ်เนาะမသူတော်တွေနှိပ်ဆက်လို့နာမည်ပြတ်တဲ့သူတွေနောက်တော့ကိုယ့်ရဲ့လုပ်ငန်းဆောင်တာစူးစမ်းနေပြီမဲ့အရာမရောက်တာတွေနောက်တော့ကိုကတကယ်ကိုရိုးရိုးသားသားလုပ်နေပါရဲ့နဲ့အထင်အမြင်လွဲမှားခံရတာတွေအထင်လွဲခံရတာတွေစသည်အားဖြင့်ဘဝမှာနော်မထင်မပေါ်မပြောင်းမလဲနော်မျက်နှာဝဲမျက်နှာငယ်အာခက်ခဲပင်ပန်းနေကြတဲ့သူတွေနဲ့အတူဘဝမှာကြီးပွားတိုးတက်လို့တဲ့သူချမ်းသာလို့တဲ့သူအောင်မြင်လို့တဲ့သူတွေအတွက်ဒီရည်ရွယ်ကိုဆောင်ရွက်ခြင်းအားဖြင့်အလွန်ကြိုးထူပါတယ်အလွန်ကြိုးထူတယ်နော်ကျွန်တော်ကိုယ်တိုင်လည်းနှစ်ပေါင်းများစွာသုံးကြည့်ပြီးအမတန်ကိုအကျိုးရှိလို့အိတ်သွန်ဖာမောက်မိတ်ဆွေအပေါင်းတို့လက်ကိုဝါခွက်အလိုက်မဲ့ယရနာရှိရာယရနာလာယရနာဘုံကိန်းဆိုင်တဲ့ယရေယာအလှကုသိုလ်လေးနီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေဟာလူတိုင်းလူတိုင်းဟာရွှေကိုအလွန်တန်ဖိုးထားကြပါတယ်เนาะရွှေရှိမှမျိုးတော်တယ်လို့သကပုံစမ်းဖြစ်ပြောင်းတော့မှရွှေဟာเนาะတန်ဖိုးကြီးမှသောတကူကြီးမှသောရှိပါတယ်ရွှေနဲ့ပတ်သက်လို့လည်းပဲဂမ်ဘီယာမှာအလွန်စမ်းကြယ်တာတွေရှိတယ်အလွန်စမ်းကြယ်တာတွေရှိတယ်နော်အဘမသိကလည်းကျွန်တော်တို့ဂမ်ဘီယာပညာရှင်လက်ဆင့်ကမ်းတဲ့ခါမှာရွှေရဲ့နော်တကူအာနုဘော်တွေရွှေရဲ့တကူဆွမ်းအားတွေအများကြီးနော်အများကြီးအကျိုးရှိအကျိုးထူးတဲ့အကြောင်းပြသထားပါတယ်အခုဒီနေ့ညကတော့ကျွန်တော်မိတ်ဆွေများကိုဒီကုသိုလ်လေးတစ်ခုလုပ်တာနဲ့ယရနာရှိရာယရနာလာကိုယ့်စီမှာယရနာဘုံကိန်းဆိုင်သွားမယ်ကုသိုလ်ပဲအဲ့တော့ဗာလဲဆိုတော့မိမိကိုယ်ကွယ်ပူဇော်သောမြတ်စွာဘုရားရှင်ကိုရွှေစင်ရွှေပြားလှူဒန်းထားတဲ့ကုသိုလ်နဲ့အတူကုသိုလ်လုပ်တာပဲရွှေစင်ရွှေပြားလေးလှူဒန်းတာအဲ့တော့ကျွန်တော်တို့နိဗ္ဗာန်ကုန်ဆိုင်နေတော့ဘုရားဆောင်တန်းနေအဲ့လိုနေရာပြောနေမှာဘုရားရွှေချဖို့ရွှေဆိုင်လေးတွေဝယ်လို့ရတယ်ဈေးလည်းအရင်မများဘူးဒီနေရာလည်းဈေးကြီးကြီးနေရာမဟုတ်ဘူးเนาะဈေးလည်းအရင်မများဘူးအဲ့ရွှေဆိုင်လေးဝယ်လိုက်ပါဝယ်ပြီးရင်မြတ်စွာဘုရားရှင်ကိုရွှေချဖို့ရည်စူးပြီးတော့ပြားရှင်မှာရွှေပြားလေးတွေရွှေဆိုင်လေးတွေကိုရွှေပကံလေးတစ်ခုနဲ့ချပြီးခင်းဒါမှမဟုတ်ကြီးလင်မန်းလေးသေးသေးတစ်ခုနဲ့မှချပြီးခင်းပြီးတော့မြတ်စွာဘုရားရှင်အားရွှေစင်ရွှေပြားများလှူဒန်းဆက်ကပ်ပါတယ်ဗျာရွှေစင်ရွှေပြားလှူဒန်းဆက်ကပ်ပါတယ်ဗျာအဲ့ဒါကတော့မိမိရဲ့မွေးနေ့မနေ့9:45မိနစ်တိတိ9:45မိနစ်တိတိတို့မဟုတ်မိမိရဲ့မွေးနေ့မနေ့စောစောနော်4:50တိတိမိမိမွေးနေ့မနေ့စောစော4:50တိတိတို့မဟုတ်9:45မိနစ်တိတိမှာဖះကိုရွှေချတဲ့ရွှေစင်ရွှေပြားလေးတွေကိုကြီးလင်မန်းလေးဒါမှမဟုတ်ရင်ကျွေပကံလေးဒါမှမဟုတ်လည်းကျွန်တော်တို့ပေါ့နော်ရွှေပြားလေးတွေထည့်ဖို့လို့အတွက်နော်ယွန်းဘူးလေးစသည်အားဖြင့်အဲ့ဒီထဲမှာရွှေစင်ရွှေပြားလေးတွေထည့်မယ်ဖြန့်မိထည့်မယ်ရွှေပြားတွေကခွားပြစ်စရာမလိုဘူးနော်ဒီတိုင်းပဲအပြားလေးထည့်ပြီးတော့မြတ်စွာဘုရားရှင်အားရွှေစင်ရွှေပြားလှူဒန်းပါတယ်ဖះတော့သုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရွှေချဖို့ရွှေသင်္ကန်းကပ်ဖို့ရွှေသင်္ကန်းတော်ဖြစ်နေပူဇော်ဖို့အတွက်လှူဒန်းပါတယ်ဖုရားဆိုပြီးတော့ဒိတ်ဆုတောင်းเนาะဖုရားရှင်ကိုရှောက်တာပြီးတော့အရွှေပြားလေးတွေအိမ်ဖုရားရှင်မှာကတ်ထားဖုရားကိုကတ်တာမဟုတ်ဘူးရွှေပြားတွေတသက်ဖုရားရှင်မှာချထားတာဖုရားရှင်မှာဒီတိုင်းချပြီးလှူထားတာပေါ့เนาะလှူကောင်းလားလှူကောင်းတယ်เนาะလှူကောင်းတယ်မြေကြီးသမားเนาะမျက်ရှိဆုပ်လှူတာတော့မြတ်စွာဘုရားရှင်အတွက်ပလင်တော်ဖြစ်သွားတာเนาะဖုရားရှင်မှာရွှေပြားတွေလှူထားတာလှူကောင်းပါတယ်တကယ်တရားသိနေလှူကြည့်ပါအဲ့တော့ကိုယ့်ရဲ့အိမ်ဦးကန်းမြင့်မြတ်ရာနေရာမင်းမရနေရမြတ်စွာဘုရားရှင်ရှေးမောက်မှာရွှေစင်ရွှေပြားတွေပူဇော်ထားလိုက်တာဖြစ်တဲ့အတွက်ရွှေပုံကြီးကိုယ့်အိမ်ဦးကမ်းမှာရောက်နေသလို
အတိတ်တပေါင်းနမိတ်ဆောင်ပြီးတော့ယရနာရှိရာယရနာလာတယ်ဆိုပြီးကိုယ်အိမ်ကိုကောင်းတဲ့လက်လာပါးတွေရောက်လာလိမ့်မယ်နော်ကောင်းတဲ့လက်လာပါးတွေရောက်လာလိမ့်မယ်နောက်တစ်ခုကကိုယ့်အတွက်ယရနာဘုံကြီးစိုက်လာလိမ့်မယ်အဲ့ဒါအလွယ်ဆုံးနဲ့တကယ်အကျိုးထူးတဲ့ယရနာနီးပါအဲ့တော့အဲ့ဒီချွေများတွေကဆရာကဘယ်လောက်ကြကြပူဇော်ရမှာလဲကျွန်တော်ကတော့တလားတစ်ချိန်ပူဇော်တယ်တလားပြည့်သွားပြီဆိုရင်
နောက်ကြ9ပြားနောက်ကြ10ပြားနောက်ကြများလာတယ်။ရွှေပြားတွေကများလာလေးလေးရွှေသင်္ကန်းချက်တွေများလာလေးလေးကို့မှာအပရိသတ်တွေများလာတယ်။ဝင်ငွေတွေများလာတယ်။နာမည်ကုန်သတင်းကြော်ကြားလာတယ်။ကို့စီကိုရတနာပုံငင်းဆိုင်လာတယ်။ရတနာပုံငင်းကဘယ်လိုဆိုင်တာလဲဆရာခန့်ကျွန်တော်စီကိုပတ်စံချမ်းသာလို့လာတာပေါ့။လာပြီးသားပြီးတော့ဆရာခန့်ကိုကြည့်လိုက်တဲ့ပစိုးစုပ်ကလေးပဲဝေးထားတာတနာပါတယ်ပစိုးလေးဝယ်ပေးသွားတယ်။အာအင်းရှင်မှာချွတ်ထားတဲ့ဖနက်ကလေးကလည်းဟောင်းနေပြီပဲ။ဖနက်ကလေးဝယ်ပေးသွားတယ်။အော်သူခင်ဗျာနော်စားဖို့တောက်ဖို့တော့ကောဒီခေတ်ဒီကာလစားစရာတောက်စရာမှပြည့်စုံပါလေလား။အော်ဆန်လေးတွေစီလေးတွေလက်ဆောင်ယူလာတယ်။ဒီတို့ဖြင့်ရွှေစင်ရွှေပြားများကိုမြတ်စွာဘုရားရှင်မှလှူဒါန်းခြင်းအားဖြင့်ကျွန်တော်စီမှာယရနာဘုံငိမ့်ဆိုင်ပါတယ်။ထို့အတူကျွန်တော်ဆွေမျိုးတွေမိတ်ဆွေတွေလည်းလက်တော်ကြီးပြောရတာပေါ့။မင်းတို့ယရနာဘုံငိမ့်ဆိုင်အောင်ရွှေပြားလေးတွေလှူအမလှူတတ်ဘူးလားမလှူတတ်ရော့ရော့ငါးစီရလားလူရော့အဲ့ဒါလေးတွေလှူကြည့်စမ်းဆိုတော့သူတို့တွေကလည်းဟာအဲ့ဒါလေးတွေလှူပြီးတဲ့အခါမှာပိတ်ထားတဲ့လက်ဖိတ်ဆိုင်တော်မှာပဲပါဆယ်လာမှာတယ်။နော်ပိတ်ရလေပိတ်တဲ့အောင်ပါဆယ်လာမှာလဲ။ဟာကျွန်တော်အရင်တတိဟောင်းနဲ့တွေ့ပြီးသွားပြီမဟုတ်ရရတယ်။ဘလို့အချင်းနေတွေထူးတာပဲ။သိအံအောဖို့ကောင်းတာပဲဗျာ။ဆိုတော့သတင်းသူသတင်းကောင်းတွေလည်းကြားတယ်။ဟုတ်လား။အဲ့တော့ပေါ့နော်။ဒီရွှေပြားလေးတွေတော့ကလည်းဟောတိကံမဖြစ်ပါဘူး။တကယ်ဖျားကိုရွှေတင်ကန်းလှူတဲ့ကုသိုလ်ပဲ။ဒါပေမဲ့ကျွန်တော်တို့လည်းလှူဘူးတာအများကြီးပဲနော်။ဒါပေမဲ့ကျွန်တော်တို့မှအဲဒီဟာလေးတစ်ခုပူဇော်လိုက်တာနဲ့ကျွန်တော်တို့ကအကျိုးထူးကချက်ချင်းလန်းငင်းရတာဟိုလောကီလောကုတ္တရာချမ်းသာဖြစ်တာပေါ့နော်တန်တရားအတွက်အထောက်ပံ့ကိုထောင်းအခုလက်ရှိမြေမောက်လောကီကိစ္စအတွက်အထောက်ပံ့ကောင်းကောင်းလေးကိုရသွားတာဒါကြောင့်မလို့ကျွန်တော်မိတ်ဆွေများအဲစမ်းသပ်ပြီးလူကြီးစမ်းများတရားတရားပြည့်ပြည့်လေးနဲ့လူကြီးစမ်းများမိတ်ဆွေတို့ရဲ့အိမ်မိတ်ဆွေတို့ရဲ့ဂီဟာကိုယရနာဘုံကိန်းဆိုင်ပြီးတော့ယရနာရှိရာယရနာလာပါလိမ့်မယ်လေဗျာနော်အဲ့လိုလူတန်းလိုက်တဲ့အတွက်တချို့ဆိုရင်တကယ်ခက်ကြားရနေပြီးတော့နော်ကြောင်ကြောင်လက်လက်ဘဝတွေပိုင်ဆိုင်သွားသူတွေအများကြီးပဲအဲ့တော့ကျွန်တော်မိတ်ဆွေတွေကြောင်ကြောင်လက်လက်ဖြစ်ပြီးသားသူတွေကလည်းနော်ချမ်းသာတဲ့ချမ်းသာကြီးပွားတဲ့ကြီးပွားအောင်ဆိုပြီးလမ်းညွှန်တာပါကဲအဲ့ဒီတဲ့နဝရ၉ပါးနဲ့စီရင်ထားတဲ့နဝရလက်ဆိုးဆိုတဲ့အစီရင်ရှိတယ်နဝရ၉ပါးနဲ့စီရင်ထားတယ်ပေါ့နော်ကြောင်မြက်တွင်းတော့ကြောင်၉ပါးနဲ့စီရင်ထားနဝရလက်ဆိုးရှိပတ်စံပေါ်ပေါ်မြင်းများချင်းချင်းသာသာဖြစ်လာတဲ့တထေးစကြွယ်တွေနောက်တခါလုပ်ငန်းကြီးတွေလုပ်နေကြတဲ့စီးပွားရေးရှင်တွေတထေးတွေအနေနဲ့တော့နဝရ၉ပါးနဝရ၉ပါးပေါ့နော်နဝရ၉ပါးကိုအဲ့ဒါကိုကျွန်တော်တို့ဘူးလေးနဲ့ထည့်ဘူးလေးကိုဖွင့်ခုရင်မြတ်စွာဘုရားရှင်ရဲ့ရှေ့မောက်မှာနဝရ၉ပါးကိုထူထားထားကြည့်ပါမြတ်စွာဘုရားရှင်ကနဝရ၉ပါးထူထားပါလေဖေဟာဖေဟာရှင်ရဲ့နော်ဓာတ်တော်မွေတော်တို့နဲ့တည်ထားပူဇော်ရာဇေဒီတော်မြတ်မှာဌာပနာယံအတွက်ယေရှုလူတန်းပါလေဖေဟာဆိုဖေဟာကိုနဝရ၉ပါးထူထားထားကြည့်ပါနော်အခုနဝရ၉ပါးကတော့တစုံကိုအနည်းဆုံးနှစ်သိန်းခွဲ3သိန်းနောက်ကနေပြီးတော့เนาะ9သိန်း10သိန်းเนาะ3 90သိန်းတရာအထိเนาะအည်သွေးပေါ်မှာမူတည်ပြီးရှိတယ်အဲ့တော့အနည်းဆုံးတော့2သိန်း3သိန်းမို့လို့နဝရတ်เนาะနဝရတ်9ပါးကိုမြတ်စွာဘုရားရှင်မှာလှူဒါန်းနိုင်နဝရတ်9ပါးရဲ့တကောဆွမ်းအားဟာเนาะလာစာရိပတိမှာတွေ့ဖို့ပြီးသားအလွန်တကောကြီးတဲ့ယရနာပဲเนาะတကောသိတိများစွာရှိတယ်အဲ့လိုမျိုးယရနာဘုံကြီးကိုမြတ်စွာဘုရားရှင်ရှေ့မှာလှူဒါန်းပြီးတော့ဖျားထာပနာရန်အဋ္ဌံထားရင်လည်းပဲကျွန်တော်မိတ်ဆွေများအတွက်ယရနာဘုံကြီးနော်စိုက်ပြီးတော့ယရနာရှိရာယရနာလာပြီးတော့တထေးတကြွေတွေဖြစ်သွားကြဖို့ဥဒုယရိယာအထုပါပဲအဲ့တော့ဏီကုံကျုပ်ပြန်ပြောရရင်ကျွန်တော်တို့တွေလည်းအိမ်ဥကံမြတ်စွာဘုရားရှင်မှာခင်ဗျားကိုရွှေစစ်တွေချထားတာပဲတချို့ဆိုရင်ရွှေဖျားအောင်ပူဇော်ထားတာရှိတာပဲနော်ရွှေဖျားပူဇော်ရှိတာဒါပေမဲ့အဲ့ဒါဘာလို့ပူဇော်ပြီးအိမ်ဥကံမှာခင်ဗျားကိုရွှေချထားတာလဲဆိုတော့ဒီအိမ်ဒီကေဟာမှာယရနာထွတ်မြတ်မှာရောက်နေတဲ့အတွက်ယရနာရှိရာယရနာလာပါစေအများရှိရာအများလာပါစေဆိုပြီးတော့ဒုက္ခဒုက္ခတွေလွတ်မြောက်အောင်လူ့ဘဝမှာပြည့်ပြည့်စုံစုံကြွယ်ကြွယ်ဝဝချမ်းချမ်းသာသာဖြစ်အောင်ရှေ့လူကြီးသူမတွေကမြတ်စွာဘုရားရှင်ရဲ့ရုပ်ဘဝတော်မြတ်ကိုယ်ဘဝတော်မြတ်ကိုရွှေသင်္ကန်းကရွှေချပြီးပူဇော်ခိုင်းခဲ့တာပဲဖြစ်တယ်။အဲ့တော့အခုချိန်မှာတော့ကျွန်တော်တို့တွေကယရနာဘုံငိမ့်ဆိုင်တဲ့ဓာတ်ဆင်တဲ့ကုသိုလ်ကဲ့သို့သောကောင်းမှုဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့ရှေ့မှာရွှေစင်ရွှေဆိုင်လေးတွေကတ်လူထားလိုက်ပါလို့နော်ရွှေစင်ရွှေဆိုင်ကတ်လူထားပါ။အကယ်၍ဒီတိုင်မကပြည့်စုံတယ်ဆိုရင်တော့နော်ရွှေပြားပေါ်မှာနဝရ၉ပါးစီချဲပြီးတော့မြတ်စွာဘုရားရှင်ကိုကတ်တူထားကြည့်ပါန
မိတ်ဆွေတို့အတွက်ယရနာဘုံကိန်းစိုက်ခြင်းနဲ့အတူယရနာရှိရာယရနာလာပြီးကြီးပွားပါလိမ့်မယ်ဆိုတဲ့အကြောင်းเนาะမင်္ဂလာယရိယာစကားအဖြစ်လက်ဆောင်ပါလိုက်ပါလေเนาะကဲကိုရီးယားသူများလူလည်းပဲရွှေဆိုင်နေနဲ့သွားဝယ်ဖို့နဲ့မရှိဘူးအာအဲရွှေဝယ်ဖို့လို့တည်းလဲမလွယ်ဘူးနဝရ9ပါးဆိုတာဝေးရောเนาะကို့အတွက်အများနည်းလူတွေပဲစွမ်းဖို့လို့ဆိုရင်တော့အဝိုင်းအောင်ဖျောင်းနိုင်လေးမီးထွန်းနနက်ဖြော်ရည်အဝိုင်းအောင်ဖြော်ရည်လိုမျိုးလေးပူစောကျွဲရိုင်းလိုရှက်လိုအဝိုင်းအောင်ဖြော်ရည်လိုမျိုးကိုမွေးနေ့မနေ့၄နာရီ50မှာသို့မဟုတ်မွေးနေ့မနေ့၉နာရီ45မိနစ်မှာမြတ်စွာဘုရားရှင်ကိုပန်းအဝါဖျောင်းနိုင်အဝါအဝိုင်းအောင်ဖြော်ရည်တို့ကိုပူစောခြင်းအပြင်လည်းကောင်းသောယရနာကိန်းဆက်ရောက်နိုင်ပါတယ်ဆိုတဲ့အကြောင်းလေးနဲ့ယရိယာဇန်တစ်ခုအနေနဲ့လက်ဆောင်ပါလိုက်ပါတယ်နော်ကျဆောင်ပါလိုက်ပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပြီးတော့ယရနာဘုံငိမ့်ဆိုင်လို့ကြီးပွားချမ်းသာအောင်မြင်တိုးတက်ကြပါစေလို့ဆန္ဒပြုအပ်ပါတယ်နော်ကဲအဲ့တော့ရွှေစင်ရွှေပြားကဘဏ္ဍပြားအစလောက်အောင်မှာလဲဘဏ္ဍခုကလောက်အောင်မှာလဲဆိုရင်နော်မိမိအစဉ်ပြေသလိုတပြားပိုးပြားစသည်အားဖြင့်နေစလုပ်လို့ရပါတယ်ထို့တူဟာပေါ့နော်များများဖြစ်လာပြီဆိုရင်လည်းဘုရားကျောင်းကံတို့စသည်အားဖြင့်နေရာမျိုးတွေမှာပူဇော်နိုင်တယ်လူရန်နိုင်တယ်ကုသိုလ်ပြုနိုင်ပါလေလို့เนาะကဲယရနာရှိရာယရနာလာလို့ယရနာဘုံကိန်းစိုက်ကြပါသေးဗျာ